မင်္ဂလာပါကျွန်တော်ဒီနေ့သင်ခန်းစာမှာတော့ကိုယ့်ရဲ့လက်ထပ်ထားမှုအရှင်ဒက်စတော့အတွက်ဆိုလို့ရှိရင်ဘယ်လို CPU မျိုးစားတွေကိုဝယ်ယူရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်CPU လို့ပြောလိုက်လို့ရှိရင်ကျွန်တော်အဓိကအဖြစ်ကုမ္ပဏီနှစ်ခုရှိပါတယ် Intel နဲ့ AMD ဆိုပြီးတော့ကုမ္ပဏီနှစ်ခုရှိတယ်เนาะအရင်ကတော့ကျွန်တော် Intel ကအပြိုင်ပွဲကြီးဦးဆောင်ခဲ့တာ AMD ကကျွန်တော် Power AMD များတာတို့တောင်းလို့ရှိပါ Power Usage AMD များတယ်ပြဿနာကြီးကြောင့် AMD ကနည်းနည်းကျွန်တော် Intel ကိုမရှိနိုင်ခဲ့ဘူးเนาะခုနောက်ပိုင်းကျွန်တော် 2019 နောက်ပိုင်းမှာဆိုလို့ရှိရင် Ryzen CPUတော်ပြီးတော့ AMD ကပြန်ပြီးတော့ Intel ကိုလာပြီးတော့ရှင်းလာခဲ့တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်မြင်တွေ့ရတဲ့အတိုင်းပဲဒီ Intel နဲ့ AMD အတွက်ကျွန်တော် CPU ကိုရှင်းပြထားတာဖြစ်ပါတယ်အဲ Mainstream Desktop မှာဆိုလို့ရှိရင်ကျွန်တော် Core i3 Core i5 i7 i9 ဒီလိုမျိုးတွေရှိတယ် Intel မှာဆိုလို့ရှိရင် Core i9 မှာ Extreme ဆိုရှိတယ် AMD မှာလည်းတူနေမျိုးစားတူတယ် CPU တွေထုတ်ခဲ့တယ်အရင်တော့ဆိုရင် A CPU FA CPU ကိုထုတ်ခဲ့တယ်ခုနောက်ပိုင်းမှာတော့ကျွန်တော်တို့Core i3 ကျွန်တော် 7th gen 8th gen ပေါ့နော်ဒီလောက်လောက်နဲ့ရှင်းနိုင်တယ် Ryzen 3 ကို 4th generation 2nd generation 3rd generation ဆိုပြီးတော့ထုတ်လာတယ် Ryzen 3 Ryzen 5 Ryzen 7 Ryzen 9ပေါ့နော် Core i3 Core i3 Core i5 Core i7 Core i9 နဲ့ performance တွေတူပဲဟာပေါ့အပြင်ကျွန်တော်ဒူးဒူးရှိမှလည်းကျွန်တော် Extreme လို့ပဲ AMD နဲ့ CPU တစ်မျိုးရှိတယ် Threadripper ဆိုတဲ့ CPU ရှိတယ်ပေါ့နော်ဒီMainstream Desktop အတွက် solution ဒီ CPU မျိုးစားတွေကျွန်တော်က budget အတွက်သုံးမယ်ပြီးတော့ပတ်စံမတက်နိုင်တဲ့လူတွေအတွက်ဒါမှမဟုတ်ရှင်တုံတန်းကိုလေ့ကျင့်ခံလုပ်ရမှာပဲစပြီးဥမာလေ့လာမယ်လူတွေအတွက် PC ရှင်မယ်ဒါမှမဟုတ်ရှင် laptop ဝင်မယ် solution ကျွန်တော် Intel မှာ solution Pentium နဲ့ Celeron လို့ရှိမယ် AMD မှာ solution Samsung နဲ့ Athlon လို့ရှိမယ်နော်ဒါ solution ရအဒီမျိုးစားတွေ solution ကျွန်တော်ဘယ်အတွက်သုံးတင်တာလဲအဒီလိုမျိုးတွေအကြည့်ပြုံးဝင်လို့ရတယ်မိုဘိုင်းဒါမှမဟုတ်ရှင် laptopမှဆိုလို့ရှိရင် CPU ရှိရဲ့ Intel မှာဆိုလို့ရှိရင်အခုနောက်အတိုင်းပဲ Core i3 ရော Core i5 တို့ Core i7 တို့ပေါ့နော်ဒီ AMD မှာလည်းခုနောက်ပိုင်း A series ပြီး Ryzen series တွေဒီအပေါ်အတိုင်းပဲပါလာပြီပေါ့နော်ဒီ Threadripper ကတော့ Desktop တွေပဲသုံးတယ် Server တွေဆိုလို့ရှိရင် Intel မှာ Xeon သုံးတယ် AMD မှာတော့Optron သုံးတယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်အကြမ်းများဖြင့်ဒီသူကလည်းဒီCore i3, Core i5, Core i7 နဲ့ရှင်းလို့ရအောင်ဆိုပြီးတော့ Ryzen 3 579ဆိုပြီးတော့ပုံစံကျူးလိုက်ပြီးတော့ထုတ်ထားတာဖြစ်တယ်เนาะဒါဆိုလို့ရှိရင်ကျွန်တော်ကအကြမ်းကြီးအဖြစ်တော့ performance ကိုရှင်းလို့ရတယ်။အကြမ်းကြီးကစာစီစာရေးလောက်ပဲသုံးမယ်။ဒီ web agent လောက်ပဲသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ budget PC ရမှာ Pentium လောက်ကိုသုံးတယ်နဲ့အကြမ်းကြီးကအပီယူအက်တစ်တွေပါလာပြီပြီးလို့ရှိရင်ကျွန်တော် Photoshop တွေပါလာပြီဆိုရင် i3 i5 အဒီလိုမျိုးတွေသုံးမယ်။ကိုသုံးမဲ့ software requirement ကိုမူတည်ပြီးတော့ပြင်ပြီးတော့သုံးအောင်ပါเนาะ။ game တွေပါဆောင်မယ်ဆိုရင်တော့ i7 i9 လောက်သုံးမယ်။ Ryzen မှာဆိုလို့ရှိရင်လည်း Ryzen 7 Ryzen 9 တလောက်လောက်သုံးမယ်။ဒီလိုမျိုးတွေအကိုရဲ့သုံးနိုင်တဲ့ပမာဏနဲ့သုံးရမယ်။ software ဒါမှမဟုတ် game ကိုမူတည်ပြီးတော့လိုက်ပြီးတော့သုံးအောင်ပါဖြစ်ပါတယ်เนาะ။မှာဆိုလို့ရှိရင်ကျွန်တော်ကို Intel Core တွေကိုကျွန်တော် generation လိုက်ခွဲမယ်ဆိုလို့ရှိရင်ဘူးတူတာအဖြစ်ဒီလိုခွဲလို့ရပါတယ်နော်။မဆိုးရှင်ခုနောက်ဆုံးကျွန်တော်တို့ထွက်တာရဲ့ version ဆိုလို့ရှိရင် common lake ကိုဒါဆိုလို့ရှိရင် 10 generation coffee lake 9 ဆိုလို့ရှိရင် 9 generation နော်။ 8 ဆိုလို့ရှိရင် 8 generation coffee lake ဆို 7 generation ဒီလိုမျိုးကြည့်လို့ရတယ်။ပြီးရင်ကျွန်တော်တို့desktop ကျွန်တော်တို့ရဲ့ CPU ဒီ this PC regulating property ကြည့်ရဆိုလို့ရှိရင်လည်း Core i7 ဒီနောက်ကဒီ extension တွေကိုကြည့်ပြီးတော့ generation တွေကိုခွဲလို့ရပါတယ်เนาะဒါကတော့အကျမ်းပြရပြင်ကျွန်တော်တို့ခေါ်တဲ့နာမည်ပေါ့เนาะ common lake solution tension is sky lake ဆိုရင် feature software ဆိုရင် feature ပေါ့เนาะ hardware ဆိုရင် feature အဒီလိုမျိုးအကျမ်းပြရပြင်ခွဲလို့ရတယ်သူကျွန်တော်မိတ်ဆက်ခဲ့တဲ့ခုနှစ်တည်းကိုလည်းဒီမှာအကျမ်းပြရပြင်ဖော်ပြထားเนาะဒါပြီးတော့ကျွန်တော် internet မှာလည်း share လို့ရပါတယ်ကျွန်တော် comment လို့ရိုက်ရှာပြီးတော့ Intel CPU comment ဆိုပြီးတော့ရိုက်ရှာနိုင်တယ်ဒီလိုမျိုး comment တွေရှိเนาะဒီလိုကျွန်တော်ဒီလာစင်တဲ့ solution တော့ online နဲ့ဒီလာလို့ရပါတယ်ဒီကျွန်တော် Ryzen မှာလည်းခုနအတိုင်းပဲကျွန်တော် 2000 လောက်ကစပြီးတော့ first generation စပြီးတော့မိတ်ဆက်ခဲ့တယ်အဲဒီမှာ solution Ryzen 3 1200 1300 1400ပေါ့နော် Ryzen ဒီမှာကျွန်တော်ထူးခြားချက်ကကျွန်တော်နောက်မှာကျွန်တော် G ဆိုတဲ့ logo လေးမပါဘူးနော် G ဆိုတဲ့စာသားလေးမပါဘူး solution graphics support မလုပ်ပါဘူး onboard graphics ကို support မလုပ်ဘူးintegrated graphic board เนาะ graphic card တင်တယ်မထည့်လို့ရှိရင်ကျွန်တော်တို့ရုပ်ထွက်မှာမဟုတ်ပါဘူးเนาะဒီနောက်က G ဆိုရဲ့စာသားလေးပါမှာလာကျွန်တော် graphic support လုပ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်က budget PC လိုမျိုးပေါ့เนาะ UU အသေးဆုံးသုံးမယ်ဆိုလို့ရှိရင် graphic card မဆိုင်ဘူးဆိုလို့ရှိရင်ဒီနောက်မှာ G ပါတဲ့ဒီ CPU ကိုသုံးမှာပါကျွန်တော်ရုပ်ထွက်မှာဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်သူကသူနဲ့ကိုက်မယ် motherboard တွေလည်းဒီမှာပြထားတယ် A320 ကိုကိုက်မယ် B350 ကိုကိုက်မယ် H370 ကိုရအဲဒီမှာဆိုလို့ရှိရင်
ဒီကောင်လေးဆိုလို့ရှိရင်ဒီ channel ဟာရတယ်ပေါ့နော်3000နေရ2000နေရဒီဟာဆိုလို့ရှိရင် support လုပ်ပြီးဟာဒီနှစ်ခုဆိုလို့ရှိရင် exposure ဆိုလို့ရှိရင်ဒီကောင်လေးတွေ support လုပ်ဒီလိုမျိုးအကြောင်းရင်းခွဲမျိုးလေးသူကပြထားတယ်။ညာဘက်ပြန်တော့တက်ချန်နေရှင်ချီတော့တော်တော်များများမာသာဘုတ်တွေကဆပ်ပို့လုပ်ပြီးရအခုနောက်ပိုင်းဖူချန်နေရှင်ပေါ်လာရင်တော့မာသာဘုတ်ကလည်းနည်းနည်းလိုက်ပြီးတော့ပြောင်းလာမှာဖြစ်ပါတယ်နော်။အဒီမှာဆိုလို့ရှိရင်လေသူရဲ့ technology နဲ့ဒီ mobile processor နော် laptop drive processor တွေအသုံးနဲ့ကမှ plus cross media ဘယ်လိုဒီရတယ်ဆိုတာကိုဒီမှာပြထားတာဖြစ်ပါတယ်။အခု wifi ဆိုလို့ရှိရင်ကျွန်တော်တို့ 2.5 ဒီမှာဆိုရင်2.7 solution 2.7 ဒီလိုမျိုးသူ့ရဲ့မြန်နှုန်းတွေရှိရဲကျွန်တော်ကိုးတွေ thread တွေရှိဟမ်ဒီလိုရှိရင်ကျွန်တော်တို့ Intel CPU တွေဝယ်ရပါတော့ Intel CPU တွေဝယ်ရ solution ကျွန်တော်တို့မှာ solution ရဲ့ကျွန်တော်ဒီ laptop right click နေပြီးတော့ property ခေါ်ချင်တယ် CPU right click နေပြီးတော့ property ခေါ်လိုက်မယ်ဟောဆိုဒီမှာ Intel 2.7 2500 U မှာ solution ကျွန်တော်ရှိရ i7 ပြီးလို့ရှိရင်ပထမဆုံးမြင်ရတဲ့ခဏလေးကဒါ generation ကိုပြောတာဖြစ်ပါတယ်။နောက်မှဆိုလို့ရှိရင် 2.7 GHz နဲ့ 2.90 GHz ကြားမှာအလုပ်လုပ်တယ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့ဒီပုံလေးကိုကျွန်တော်ဖတ်တင်နေလေဒီမှာဒီတရားတင်ပေးထားတယ်။ပြင်ရဖြစ်ဆိုလို့ရှိရင်မှာ Intel Core brand name ပေါ့နော်။ဒီရင် brand modifier ဆိုတာကျွန်တော်ရဲ့ i3 i7 ကြီးမြင်အရှိဆုံးတစ်ချက်တလုံးဒါမှရှိနှလုံးဟာ generation indicator ကိုပြတယ်နောက်ကတော့ SKU number နောက်ကကြောင့် product surface ဆိုပြီးတော့ wine node g7 လို့ရှိဒီ wine node g7 လို့မှာတော့မှာပဲသူကဟာထပ်ပြီးတော့ခွဲထားတယ်ပေါ့နော် u ဆိုလို့ရှိရင်ကျွန်တော်က version ဆိုလို့ရှိရင် u ဆိုလို့ရှိရင်ဘာလဲဆိုတော့ ultra low power ဒါဆိုလို့ရှိရင်သူက power 3000 လို့ဆိုပြီးတော့ထုတ်ထားတဲ့ processor တွေပေါ့နော်ကျွန်တော် gaming တွေဆိုလို့ရှိရင်တော့ h2 လို့ hk လို့ဒီလိုမျိုးGraphic card ကညာရေးဆပ်ပို့လုပ်တဲ့ high power high performance graphic card ဆပ်ပို့လုပ်တဲ့ကောင်တွေကိုသုံးတယ်ပေါ့နော် wide solution နဲ့ extremely low power ဒါဆိုလို့ရှိရင်ပို့ပြီးတော့ power ဆားတာပို့ပြီးတော့တက်တာလေဒါပေမဲ့ performance ဘိုင်းမှာကျတော့နည်းနည်းလေးကျတယ်ပေါ့နော်အရင်အလုံးလုံးမှုအခုတက်မှာဆိုလို့ဒီလို processor တွေခွဲပြီးတော့ထုတ်ထားတယ်ပေါ့နော်လက်တော့လည်းမှာတော့ဒီလိုမျိုးတွေတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဈေးကွက်ထဲကိုတော်တော်များများဝင်လာတော့ U နဲ့ဝင်လာဖြစ်တဲ့အတွက် U နဲ့သုံးရတယ်ပေါ့အတိုင်းညာကိုက video edit ပိုင်းတွေသုံးတယ်အတူပဲလို့ရင်ကြီးရဆုံးဝေးတုံးဝင်ဆိုလို့ရှိရင်တော့ desktop ညမှာပို့ပြီးတော့အဆင်ပြေအဓိကအဖြစ် gaming လေးဆုံးမယ်ဆိုလို့ရှိရင်ကျွန်တော် game လေးဆုံးမယ်ကိုယ် requirement ကိုကြည့်ရပါတော့နောက်ဆိုရှင်ကျွန်တော် laptop နဲ့ဆိုရင်အရင်ပူလာတာလို့ဖြစ်မယ်ဒီလိုမျိုးရဆိုလို့ရှိရင်ကျွန်တော် desktop ကိုပြောင်းဆင်မယ်ခုနောက်ပိုင်းတော်တော်များများဆိုရင်လည်း desktop ရဆိုလို့ရှိရင်ကျွန်တော် desktop နဲ့ပဲဆော့ကြတာများတယ်ပေါ့နော် laptop ကကျွန်တော်အပြင်ကိုတည်သွားလို့ရမယ်ပြီးတော့ battery နဲ့သုံးလို့ရမယ်ဒီအတွက်ထုတ်ထားတာဖြစ်တဲ့အတွက်အပေါင်းကအရင်သုံးတက်တာလေး CPU တွေကိုသူကသုံးထားတယ်ပေါ့နော်ဒီနေ့ရုပ်တော်မှာတော့ high performance graphic card CPU တွေသုံးတယ်ဒါပေမဲ့ power ဆားတာပိုပြီးတော့များတယ်ပေါ့နော်ဒီလိုအဖြစ်ကျတော့အကျဉ်းများအပြည့်ပြောလို့ရတယ်ဒီမှာဆိုလို့ရှိရင်တော့အဓိကတရားမှာတော့ဒီ generation ခွဲတာပေါ့နော် Intel Core ဆိုလို့ရှိရင်ကြည့်လို့ရှိရင် i7 7 gen 8 gen 9 gen ဒီလိုမျိုးကြည့်လို့ရပြီး CPU ရဲ့မြန်နှုန်းလည်းကြည့်လို့ရဒါဆိုလို့ရှိရင်ကိုကဒီမြန်နှုန်းဆိုလို့ရှိရင်ဘယ် software နဲ့တိုက်မယ်ဒီလိုမျိုးတွေကြည့်လို့ရနော်အဒုညာပြောလို့ရှိရင်လည်းအမင်းစကဘလောက်ဂျန်လဲလို့ကြည့်လို့ရှိရင်ဒီ PC ကို right click နေပြီးတော့ property ရဲ့လေးကြည့်လို့ရအောင်နော်။ဒါဆိုလို့ရှိရင်ဉာဏ်လုံးလေးကြည့်လို့ရမယ် CPU generation ကြည့်လို့ရမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ CPU generation ဒီကြောင်းအနေအဖြစ်အကြံဉာဏ်ဖြစ်လောက်တော့နားလေးပေါ်ပြီးလို့ထင်ပါတယ်နော်။